အလုံးမမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးစားပါတယ်ချန်ပီယံပေးသက်ဒီအောင်းလဲမင်လာပါထို့နောက် Hostpa အတင်းကအခုစောင်းရသည့်ဈေးကွက်မှာတကယ့်ကိုစိတ်လှရှာစရာခေါ်ယူမှုတွေနဲ့အတူဒါသူတို့ကတော့ဒါပေးသက်ဒီကိုစောင့်ကြည့်ရမယ့်အသိဖြစ်သတ်မှတ်လာပြီဆိုတော့ဒီနေ့ယာစီတွဲမှာဒါနီးပြ Anpostrogo Group ကိုကော်ပြီးတော့တကယ့်ကိုစိတ်ဝင်စားစရာ Attacke Funpo ကိုကစားတယ် တကယ်လဲဆွဲဆောင်မှုရှိတဲ့ကစားဟန်နဲ့ကစားတဲ့အခါမှာပီမားလီကလပ်တင်ပိဒတ်အများစုကပါစပါးကိုစောင့်ကြည့်နေကြတာလက်ရှိမှာစပါးကရာဒီအစမှာ၁၀ဘွဲ့တိတိဒါရှုံးပွဲမရှိ flying ဖြစ်နေပြီးတော့မှ၄ဘွဲ့ဆက်တိုက်ရှုံးနေအိုက်ကနေပါတဖြည်းဖြည်း recover ပြန်လောက်ရေးနေအခုစပါးကလမ်းကြောင်းပံကိုပြန်ရောက်လာပြီးတော့ဇာထိတ်ကလီပါပူးနဲ့၆မှတ်ပဲကွာတယ်လက်ရှိမှာတော့တန်ကဒီတီမိုဗာနာကိုအာဘီလိုက်ဆက်ကခေါ်ထားတဲ့ လောင်ရေကြီးကတော့ယာတီကုံတိအငားပြီးမှယာတီကုံမှာဒါယူရို69တန်းနဲ့အပိသက်ခေါ်ယူခွင့်ကိုထဲသွင်းပြီးခေါ်ယူထားတယ်တခြား ရာတူဒရကူစင်ကိုဂျီနိုအာအတင်းကနေသူတို့ခေါ်လိုက်တယ်။သူတို့ရဲ့နောက်ခံလူဂျက်စပန်ကိုစီဒီကလပ်ဂျီနိုအာကိုအ nga ချလိုက်တယ်။အ nga ချပြီးတဲ့နောက်မှာလက်ရှိမှာတော့ရာတူဒရကူစင်ဟာတော့တန်နဲ့ဆေးစစ်လို့အောင်လို့စပါရဲ့ခန့်စက်မှာသူရဲ့ရူမေရိုရဲ့တစ်ဖက်ကတော့ဒီမီကီဗန်ဒပတ်အတွဲကိုသူတို့စပါစ်ကပွဲထုတ်ကိုရပြီ။ဆိုတော့စောင်းရသည်မှာဘူးမှမခေါ်တဲ့အချင်း၂ယောက်ခေါ်ထားတဲ့တော့တန်ရဲ့နီးပြဒီအန်ဂျ်포စတိုဂိုဂရူက เชลซีကို ਨੇ ကစားပါခွန်နာကလကာကိုဆက်ပြီးဆွနေလေရှိတယ်အသက်23နှစ်ွယ်ရှိသေးတယ်ခွန်နာကလကာကကွန်ထရက်ကဆက်ရှိလာပဲကျန်တော့တယ်ချက်စီးကသူ့ရဲ့ကွန်ထရက်ကိုဆွနေခိုင်းနေသူကလုံးဝမဆွနေသေးဘူးဒါပေမဲ့သူကချက်စီးအသင်းကရောင်းမယ်ဆိုတော့လေသူကအသင်းမှာဆက်နေချင်တယ်ဒါအခုလောလောဆယ်မှာချက်စီးအသင်းက တော့တနာဆီဝင်စား၄ခုနဲ့ကလကာကိုပေါင်တန်း60သတ်မှတ်ထားတယ်။ဆိုတော့အခုလောလောဆယ်မှာ Chelsea ဘက်ကတောင်းဆိုတဲ့ပြောင်းရွှေ့ကြေးကို Spurs ကမပေးနိုင်ဘူးလို့ဆိုထားပေမဲ့လေ Chelsea က Tottenham တတ်နိုင်တဲ့အမောင်းနဲ့သူနှီးနိုင်ဖို့တိတော့စဉ်းစားနေတယ်။ဒါကြောင့်လဲဆိုတော့အခုလက်ရှိမှာ ဟောက်ပိုလီနဲ့အက်ဘယ်လီကကလပ်တင်းတို့ရဲ့လူအပ်တဲ့ဘဏငွေကြီးဒါကွေသုံးခွင့်နဲ့ပတ်သက်လို့ကစားမရောင်းရခြင်းပူချီတီနိုတို့အတွက်လူပေးဝယ်ပေးနိုင်မဲ့အခွင့်အရေးရှိတဲ့အတွက်ကြောင့်သူတို့ဘက်ကအဲ့လိုမျိုးစူးစမ်းနေပြီးတော့ခေါနကလကာကိုသူတို့ဘက်ကရအောင်ခေါ်နိုင်မဲ့ကိစ္စရောင်းနိုင်မဲ့ကိစ္စပိုလီပူချီတီနိုကိုတိုင်ကဒါခေါနကလကာရဲ့အပြောင်းအရွှေ့ကိုသူကစိတ်ဝင်စားပြီးတော့အသည်မှာစက်နေစေခြင်းနဲ့ဒါကအခုလောလောဆယ်ပိုလီဒီနေရာမှာထော်တန်ကို အောင်မြင်တဲ့စူပလာတွေရရှိဖို့ကြောင်းရွှေလာခဲ့ပါတယ်ဆိုပြီးတော့ပြောထားတယ်ဒါ Tottenham Hotspur အသင်းရဲ့နီးပြဒါ Ange Postecoglou ရဲ့ဒါဘယ်လိုပြောမလဲပြောကြချက်ပေါ့လေသူကတော့ Spurs အသင်းကိုအောင်မြင်မှုရဖို့အတွက်ဒါဒီ Tim Van-Naga Spurs ရဲ့သူစူပလာတွေရဖို့အတွက်ကြောင်းရွှေလာခဲ့တယ်လို့ပြောတယ်တခါ Tottenham နီးပြကလည်းဒါ ဒီတင်းကိုသူဗ াড়ি လှုပ်ဆောင်နေတယ်သူလှုပ်ဆောင်ချက်တွေဟာဆူပလာရရှိဖို့အတွက်လှုပ်ဆောင်နေတာဖြစ်ပြီးတော့စပါအသင်းနဲ့သူအောင်မြင်မှုတစ်ခုခုရယူပေးသွားဖို့ဂျီမန်းချက်ရှိပြီးတော့အောင်မြင်မှုရနိုင်မလို့ဆိုထားတယ်အခုသူရောက်လာတဲ့အချိန်တိုးတော့တန်းဟာတကယ်ကို excited ဖြစ်ဖို့ဖို့ကစားတဲ့ attacking ကစားတဲ့အခါပေးတတ်တဲ့သဘောကြတဲ့အသင်းဖြစ်လာတယ်တကယ်ရောထီမိုဗာနာခေါ်ခဲ့တယ်လို့အခုမှဗျာဒီဘိုင်ယန်မြူးနစ်က ဒီလာစာပူပီးတယ်ပြောင်းရွှေ့ကြီးရဲ့ payment structure ပိုကောင်းတိတိုက်အောင် champion league ကံကွင်းရမယ်ဘိုင်ယန်ကိုညှဉ်းဆတ်ပြီးတော့ dragucin က hkg အသင်းကိုရွေးချယ်ခဲ့တဲ့အပေါ်ဒါတော်တော်များများကရှော့ဖြစ်သွားကြတယ်ဒါကြောင့်ကြကြီးအပြည့်토တန်ရဲ့ project ကိုကစားမားတွေကယုံကြည်နေကြတဲ့သဘောပဲဆိုတော့အခု question က diarty ma timovana ပြောသလိုမျိုး spartin champion တစ်ခုခုဖြစ်နိုင်လား now anch postro goklu ဒါရီမန်းထားသလိုမျိုးသူဒီတဲ့ကိုပြောင်းလိုက်ချိန်မှာရီမန်းထားသလိုမျိုးအောင်မြင်တဲ့ဆူပလာရီကို deliver လုပ်နိုင်ပေးဖို့သူရောက်လာခဲ့တဲ့ဆိုတော့စကားကရောမှန်နေမှာ토နန်ဒီယာဒီမှာ supply ရနိုင်လားရနိုင်ခြင်းကတော့ एफआई का ပေါ့ဗျာဒါ एफआई ကလေမစီတီဖြစ်တော့ဒီနေ့ရာဒီမှာစပာအနေနဲ့ဆူပလာတခုခုရနိုင်လားဒါမှမဟုတ်ရှင်ရီတန်က unpostgo ကူလက်ထက်မှာဒီယာဒီပြီးခဲ့တဲ့တိုင်းအောင်တော့ရာဒီမှာရော supply ရနိုင်မယ့်ချန်ပီယံတခုခုဖြစ်နိုင်မယ့်အသိလုံးမြင်ပြီလားဘလို့မြင်ကြလဲ short na dinipya latat ma suphla champion jan lamla timovana amyaung london club te ne suphla kai myaung nai melo thein la b lo myin le ko ma ma win ya match ape ja ba a lo jesit de ma de